Hi everyone, I'm teacher Jasmin. And I'm teacher Hayley. Today, Hayley will recent English classes for young learners Kanibiro, a recipe to improve your kids' English, part 2 လေးကိုဆက်ပြောပြသွားမှာဖြစ်ပါတယ်။ So the part 2 မှာဆိုရင် just ဆက်ပြီးဆွေးနွေးသွားမှာက literature ဒီစာပေလေးတွေကကလေးရဲ့ learning skill ကိုတက်ရောက်မှုတွေအကြောင်းကိုဆက်ပြီးဆွေးနွေးသွားပါမယ်နော်။ အဲ့တော့ Hayley ကိုပထမဆုံးပြောချင်တဲ့ဟာကတော့ poems ပေါ့နော်။ So Hayley ကို poems က English for skills ကိုတိုးတက်စေရပြီးတော့ပထမဆုံးအနေနဲ့ Hayley ကို poems ဒီမှာဆိုလို့ရှိရင် rhymes တွေပါတယ်ပေါ့နော်။ So တော့ဒါဘာနဲ့တွဲတင်လို့ကောင်းလဲဆိုရင် Hayley ကို phonics တွေနဲ့တွဲတင်လို့ကောင်းတယ်။ဥပမာ Hayley ကိုဒီ AR ဆိုရဲ R ဆိုရဲအတန်သင်ပြီးသွားပြီဆိုလို့ရှိရင် poems လေးမှာအဲ့ R ကာရန်ပါတယ်စကားလုံးလေးတွေကိုသူတို့ဆက်ပြီးတော့ဖတ်ခိုင်းလို့ရတယ်ပေါ့နော်။ဥပမာ STAR star CAR car FAR far ပေါ့နော်ဆိုတော့ဒါလေးတွေက Hayley တို့ဒီ rhyming တွေက phonics တွေနဲ့အထောက်အကူဖြစ်စေရပေါ့ so just when you are thinking twinkle twinkle little star I wonder what you are လို့မျိုးပေါ့နော်ဟုတ်တယ်ပြီးတော့ Hayley တို့ဒီ rhymes တွေပေါ့နော် rhymes တွေနဲ့ phonics တွေတွဲတင်တဲ့အခါမှာကလေးတွေကဘာဖြစ်လဲဆိုတော့သူတို့ sight words တွေဖတ်နိုင်တဲ့ skills ကလည်းပိုပြီးတိုးတက်လာတယ်ပေါ့နော်နောက်တစ်ခုကကလေးရဲ့ thinking ကိုလည်းတိုးတက်စေလာတယ်လို့ပြောရမယ်ဆိုချုပ်ကြပြလေးကအတိတ်ဘက်ကဓာတ်ရိုက်မဟုတ်ဘဲနဲ့တိုင်ဝိုက်ပြီးတော့ပြောတာလေးရှိရဲဆိုတော့ကလေးကဒီကြပြလေးဖတ်ရင်းနဲ့ဒီကြပြလေးကဘာအတိတ်ဘက်ကိုပြောရများလဲဆိုပြီးတော့သူတွေးတက်လာမယ်ပြီး metaphor လေးပေါ့ခိုင်းနှိုင်းပြောထားလေးလေသူတို့တွေးတက်လာမှဖြစ်တဲ့သူတို့ရဲ့ creative thinking လေးကိုလည်းပို့ပြီးတော့အထောက်အကူပြုပေးရပေါ့ဟုတ်တယ်ပြီးတော့ Hayley တို့ဒီလိုမျိုးသူတို့ရဲ့ထင်မြင်ချက်လေးတွေကိုဟိုအရေးတရလုပ်ပြီးမေးကြည့်ရတဲ့အခါမှာပေါ့နော်သူတို့ရဲ့ဒီကိုယ်ပိုင်စဉ်းစားတွေးခွန်နိုင်တဲ့အကျင့်လေးလည်းဖြစ်သွားတာပေါ့ပြောရမယ်ဆိုရင် just passive learning မဟုတ်ဘဲနဲ့ active learning ပေါ့ကလေးကိုယ်တိုင်ပါဝင်ဆွေးနွေးပြီးတော့ဒီဆရာမကြီးပဲပြောနေရမှာမဟုတ်ဘဲနဲ့ကလေးကိုယ်တိုင်လည်းပါဝင်တွေးခေါ်တတ်တဲ့ပုံစံလေးဖြစ်စေချင်တာပေါ့ပြောရမယ်ဆိုဟုတ်တယ်ပြီးတော့ Hayley တို့ဒီလို discussion မှာဆိုလို့ရှိရင်ဒါဘာအားသာလဲဆိုတော့သူတို့ရဲ့ထင်မြင်ချက်ကိုပြပြလို့ရတယ်ပြီးတော့သူတို့ဒီလိုမျိုးပြောနိုင်အောင်ပေါ့နော်ပြောရဲအောင်ပြီးတော့ဟိုရဲဝံ့ပြောရဲအောင်သူများရဲ့အချင်းမြင်နဲ့မတူလို့ရှိရင်လည်းဒါပြောရမယ်ဟုတ်လားဒါကိုယ့်ရဲ့ opinion လေ your opinion matters ဆိုတာမျိုးလေးကိုက encourage လုပ်ပေးတဲ့ပေါ့နော်ဆိုတော့အဲ့လိုမျိုးပြောရင်နဲ့မှာ Hayley တို့သူတို့ရဲ့ speaking skills တိုးတက်လာမယ်သူတို့ independent thinking creative thinking သူတို့ရဲ့ self confidence ကိုလည်းဒါတွန်းအားဖြစ်စေရပေါ့နောက်တစ်ခုကသူတို့အခြား classmates တွေနဲ့တူစကားပြောတဲ့အခါမှာဘာလေးတိုးတက်လာမလဲဆိုတော့သူများရဲ့ထင်မြင်ချက်ကိုကလက်ခံပေးရမယ်ဆိုတော့သူများရဲ့လိုချင်တာပါလားငါကြောက်ထက်တွေ့ရမှာမဟုတ်ဘူးပဲဆိုပြီးတော့ပို့ပြီးတော့ open minded လည်းဖြစ်လာနိုင်တာပေါ့ဟုတ်တယ်ပြီးတော့ Hayley ရဲ့ discussion မှာဆိုလို့ရှိရင်ဒီ auditory learner ပေါ့နော် teacher နားထောင်ပြီးတော့သင်ယူတဲ့သူတွေအတွက်ဟိုအားတာရပေါ့နော်ပြီးတော့ Hayley ရဲ့ဒီအတန်းထဲမှာဆိုလို့ရှိရင်လည်းဒီ quiet ဖြစ်တဲ့ကလေးတွေဟိုစကားနဲ့ကလေးတွေ shy ဖြစ်တဲ့ကလေးတွေအတွက်ဒါသူတို့ participate လုပ်ဖို့အတွက်အခွင့်အရေးရသွားတာပေါ့ဟုတ်တယ်ဆိုတော့ just ဒီ poem လေးကိုဖတ်ရင်းထဲမှာကလေးရပို့ပြီးတော့အသားကျလာပြီဆိုရင်တော့ဒီ story reading ဘက်ကိုဆင့်တက်လို့ရပြီပေါ့ပြောရမယ်ဆိုရင်ဒီကြပြတွေက story reading စီကိုဆင့်တက်သွားဖို့အတွက်အခြေခံအုံမြင့်လို့ပဲပေါ့နော်ဆိုတော့ဒီ poem လေးပြီးလို့ရှိရင်နောက်ထပ်အရေးပါတာတစ်ခုကတော့ဒီ story reading ပေါ့ပုံမြင်လေးဖတ်တာပေါ့နော်ဆိုတော့သိပ္ပံရှုထောင့်ကကြည့်မယ်ဆိုရင်ဒီပုံမြင်လေးဖတ်တယ်ဆိုတာကကလေးတွေရဲ့သူတို့emotional maturity ပေါ့သူစိတ်ကူးဉာဏ်ရင့်ကျက်လာဖို့အတွက်အထောက်အကူပြုရပေါ့ဥပမာပြောလို့ရှိရင်ကိုချင်းစာစိတ်လေးစာနာစိတ်လေးတနာစိတ်လေးရှိလာပေါ့ဒီ story ထဲမှာ villain ကမင်းသားမင်းသမီးကိုနှိပ်စက်နေပြီဆိုရင်ဟာသူတနာလာမယ်ဒီနည်းအားဖြင့်သူခန်းစားချက်လေးပို့ပြီးတော့ထားတတ်လာမယ်ပေါ့နော်ဟုတ်တယ်ပြီးတော့ဟိုကလေးတွေဆိုတာကလည်း Hayley တို့အခုလူကြီးတွေအောင်မှာကိုတစ်ခါလေးဘာခံစားရနေမှမသိဘူးလေအဲ့တော့ကလေးတွေအတွက်ဆိုလို့ရှိရင်ဒီ complex ဖြစ်တဲ့ emotion တွေကိုသူတို့အနေနဲ့ဟိုထုတ်ဖော်ပြဖို့ကြတော့ခက်ခဲမယ်လို့ထင်တယ်ပေါ့နော် like အဲ့တော့ Hayley တို့ဒီဟိုသူတို့မဖော်ပြနိုင်တဲ့ခံစားချက်တွေ story တွေကနေတစင်သူတို့ဇက်ကောင်လေးတွေကနေတစင်ဟိုထုတ်ဖော်ပြသနိုင်တယ်လို့ Hayley ထင်မိပါတယ်ဟုတ်တယ်ဆိုတော့ဒါကြောင့် story ဆိုတာကငငယ်လေးကဖတ်ပေးသွားဖို့အရေးကြီးတာပေါ့နော်ဆိုတော့ငငယ်လေးကနေကလေးရဲ့ခံစားချက်လေးကိုပြောထောင်ပေးမယ်ဒါအပြင် story ဖတ်တဲ့ခါမှာလည်းဟိုတမျိုးလေးပဲမဖတ်ဖို့အရေးကြီးတာပေါ့ fairy tale ကြီးပဲဖတ်တာမဟုတ်ဘဲနဲ့ဒီနေ့ fairy tale ဖတ်ရင်နောက်နေ့ကျရင်ကျတော့ mystery နောက်ဘယ်လိုပြောမလဲလွတ်ဝတ်တဲ့ပုံတွေဖတ်ကြမလားဒါမှမဟုတ်ရင်နောက်နေ့ကျရင်ဒီ science fiction တွေဖတ်ကြမလားဒီသိပ္ပံပညာနဲ့ဆိုင်တာတွေဖတ်ကြမလားစသဖြင့်ပေါ့မျိုးစားမျိုးအများကြီးဖတ်ရင်းထဲမှာကလေးရဲ့ဒီဘုဒ္ဓဆက်ဝင်လည်းပို့ပြီးတော့ချဲ့ပေးနိုင်တာပေါ့ဟုတ်တယ်ပြီးတော့ Hayley တို့ဒီ story ဖတ်ရင်းထဲမှာဟိုဖတ်ပြီးသွားပြီဆိုလို့ရှိရင်လည်းဒီဖတ်ပြီးရဲ့အဆင့်မှာလည်းမရလိုက်ဖ ೇನೆ Hayley တို့ဒီစာအုပ်အကြောင်းပြန်မေးမယ်ပေါ့နော်ဒီ ending ကိုဘယ်လိုထင်လဲဒီ story ကပေးချင်တဲ့ message ကဘာလဲပြီးတော့ Hayley တို့ဒီဇက်ကောင်တွေပေါ့နော်ကိုကြိုက်ဆုံးဇက်ကောင်ကဘာလဲကိုမကြိုက်တဲ့ဇက်ကောင်ကဘာလဲပေါ့နော် Hayley တို့ဒါကဟို story ဖတ်ပြီးလို့ရှိရင်အများမေးတဲ့အရာတွေပေါ့အဲ့တော့ Hayley တို့စာအုပ်လည်းဖတ်မယ်စာအုပ်ရဲ့အနှစ်သာရကိုလည်းခံစားမယ်ပြီးတော့အဲ့ရနေမှာတစင် Hayley တို့ English learning လုပ်ကြမယ်ပေါ့နော်ဆိုအဲ့အမျိုးဆိုပို့ပြီးတော့ effective ဖြစ်မယ်လို့ Hayley
ပြီထင်ပါတယ် ဟုတ်တယ်ဆို literature မှာကျတော့အဖတ်ပြီးနောက်ထပ်အရေးပါတာကအရေးပေါ့ writing ပေါ့နော်ဆိုတော့ဒီ writing အကြောင်းကိုလည်း Hayley ရဲ့ထင်မြင်ချက်လေး just ကိုပြပြပေးပါ Hayley ကြားဖို့ quote တစ်ခုရှိတယ်သူကဘာလဲဆိုတော့ all the best writers are the most well read တဲ့ဆိုသူဟိုတိုက်ရိုက်ဘာသာပြန်မယ်ဆိုလို့ရှိရင်တော့ Hayley ရတာကမ္ဘာပေါ်မှာအတော်ဆုံးသောစာရေးဆရာတွေကစာဖတ်အားအကောင်းဆုံးလူတွေဖြစ်ပါတယ်ပေါ့နော်အဲ့တော့ Hayley အဲ့အကြောင်းမလို့ကလေးတွေကိုဒီအစောပိုင်းကာလကလေးစာမများဖတ်ပြီးလို့ရှိရင်လည်းစာပြန်ရေးခိုင်းဆိုအဲ့လိုမျိုး train ပေးသွားမှနောက်ပိုင်း Hayley ဟိုကြီးလာတဲ့အခါမှာပေါ့နော် academic writing တွေပါပြီးသွားတဲ့အခါမှာရေးနေလဲကြာသွားမယ်ပြီးတော့ဟိုအရင်ကတည်းကစာဖတ်ထားတဲ့အတွက်ကြောင့်မို့သူတို့အဲ့ရနေယူရေးစရာ resource တစ်ခုရသွားမယ်ပေါ့နော်ဆိုစာရေးတဲ့အခါမှာလည်းကျဆိုကလေးရငယ်သေးရဆိုရင်ဒီ heavy yam စာပဲနဲ့ across the line နဲ့ဖြစ်ဖြစ်စလို့ရတယ်ဟုတ်တယ်အဲ့တော့ဟိုမှာ Hayley တို့ဒီSPRING spring ပေါ့နော်ကဲဒါဆိုလို့ရှိရင် Hayley spring နဲ့သက်ဆိုင်တဲ့စကားလုံးလေးတွေကိုဒီ letter ရဲ့အစမှာရေးမယ်အဲ့တော့ SPRING ဆိုရင် Hayley S ဆိုရင် spring နဲ့သက်ဆိုင်တာပါရှိမလဲ summer sunny spontaneous နော် sunflowers နော်ဒါမှမဟုတ် Hayley G ဆိုလို့ရှိရင်လည်းဒီ green or grass တို့နော်ဆို Hayley ဒါမျိုးလေးပေါ့နော်သူတို့ဒီပထမဆုံးတော့ဟိုအစာကြောင်းလိုက်ကြီးရေးခိုင်းတာမဟုတ်ဘဲနဲ့ဒါ acrostic poem အလွယ်လေးရာနေ Hayley စတာပေါ့ဟုတ်တယ်ပေါ့ဆိုတော့ဒါပြင်နောက်ထပ် just to နေ့စဉ်ဖြစ်ရလေးရာနေရေးမယ်ဆိုရင်ကလေးတွေပို့ပြီးတော့ relatable ဖြစ်တာပေါ့ပို့ပြီးတော့လွယ်ကူမှာပေါ့ဥပမာဒီနေ့ပျော်စရာလေးဖြစ်ခဲ့လားဝမ်းနည်းစရာလေးဖြစ်ခဲ့လားဒီပုံမူတည်ပြီးတော့ရေးကြမယ်ဆိုရင်ကလေးတွေလည်းပို့ပြီးတော့စိတ်ပါလာနိုင်တာပေါ့ဥပမာ diary ရေးမယ်ဆိုလို့ရှိရင် well I feel happy today because we went shopping ဒါဆိုလို့ရှိရင်ကို diary လေးရဲ့မှာတိတ်လေးရာဆင်စရင်းနဲ့ဖြည်းဖြည်းလေ့ကျင့်ပြီးသွားလို့ရတာပေါ့ writing ဟုတ်တယ်ပြီးငယ်တော့ diary ရေးရဆိုလို့ရှိရင်လည်းအဲ့လိုအမေမသိအောင်ဖတ်ရတာအလုပ်တစ်လုပ်ပဲလေးသိအောင်လားဟုတ်လေကြအဲ့နဲ့ Hayley တို့ diary ရေးမယ်ရေးပြီးပြီဆိုလို့ရှိရင် Hayley တို့ဒီ visual learner တွေအတွက်ပေါ့နော်ဘာလုပ်လို့ရလဲဆို Hayley တို့ဒီပုံလေးပေးထားမယ်ပေါ့နော် so create a story out of by looking at these 4 pictures ပေါ့နော်ဒီပုံလေးပုံကြည့်ပြီးတော့ Hayley တို့ story လုပ်ကြမယ်ပေါ့ဒါဆိုလို့ရှိရင်လည်းဒါ visual learners တွေအတွက်ဟိုသူတို့ရေးရတာပို့ပြီးတော့အဆင်ပြေမယ်လို့ Hayley ထင်တယ်ဆိုတော့ပြီးတော့မှအဲ့ရနေမှာတဆင် Hayley တဆင်တက်မယ်ပေါ့နော်နောက်အသက်ကြီးလာတဲ့ခါကျလို့ရှိရင်ဒီစာရေးပုံရေးနည်းအမျိုးမျိုးတွေနဲ့သူတို့စပြီးမိတ်ဆက်ပေးမယ်ပေါ့နော်ဥပမာemail တို့နော် review တို့ဒါမှမဟုတ် article စာမရေးမယ်ဒါမှမဟုတ် research ရေးပုံစံဘယ်လိုလဲเนาะအဲ့လိုမျိုး Hayley တို့အမျိုးမျိုးဟိုမိတ်ဆက်စပြီးမိတ်ဆက်ပေးလို့ရတယ်ပေါ့နော်ဟုတ်တယ်ဆိုတော့ဒီ just ဆိုအများကြီးဆွေးနွေးသွားတဲ့ဒီအလုံးသော elements တွေရဲ့အမှာ elements တွေ activity တွေရဲ့အမှာဒီကိုကလေးနဲ့အဆင်ပြေမဲ့ low activity လေးတွေကိုရွေးယူသွားမလဲဆိုတာကတကယ်အရေးကြီးရပါတော့ကိုလေးတွေချင်းဆိုတော့ just ဒီနေ့ discussion လေးကိုအနှစ်ချုပ်ရမယ်ဆိုလို့ရှိရင် just ပြတ်ပေးသွားရတဲ့မှာဒီ just learning style လေးတွေပါမယ်ပြီးရင်ဒီ style လေးတွေကိုသုံးချပြီးတော့ဘယ်လို activity လေးတွေကိုတွဲပြီးတော့ကိုကလေးရဲ့ English skill ကိုမြင့်တင်ပေးသွားမလဲဒါပြင် literature နဲ့ကလေးကိုဘယ်လိုမျိုးမိတ်ဆက်ပေးသွားမလဲဆိုတာလေးပါပေါ့နော်ဟုတ်တယ်အဲ့ဒါကြောင့်မလို့ Hayley ဒီနေ့ discussion လေးကိုနားထောင်ပြီးတဲ့အခါမှာဟို English စာသင်တဲ့အခါမှာပေါ့နော် Hayley right brain ကိုလည်း stimulate လုပ်ပေးပါပြီးတော့ stimulate လုပ်တဲ့အခါမှာလည်းဘယ်လို fun ဖြစ်တဲ့ activity လေးတွေနဲ့တွဲပြီးတော့เนาะstimulate လုပ်ကြမလဲဟိုကိုယ့်ရဲ့ ကလေးရဲ့ learning skill ကိုဘယ်လိုမျိုးမြင့်တင်ပေးကြမလဲเนาะပြီးတော့ Hayley literature နဲ့ငယ်ငယ်လေးကတွဲပြီးတော့ဘယ်လိုမျိုးသင်ကြမလဲเนาะဒါမျိုးလေးကို Hayley ဒီ podcast လေးနားထောင်ပြီးတော့သိသွားလိမ့်မယ်လို့ Hayley မျှော်လင့်ပါတယ်အသားမီးတို့လည်းဒီ English စာကိုစနစ်တကျနဲ့သင်ကြားနိုင်ပြီးတော့ဘဝမှာ communication ကိုကောင်းမွန်စွာသုံးချနိုင်ပြီးအောင်မြင်တဲ့ကလေးလေးဖြစ်ပေးဖို့အတွက် Cheryl ကဆုတောင်းပေးလိုက်ပါတယ် Okay thank you for coming bye Thank you for coming listening wala one more time Thank you for listening bye We won't have to worry about the dialogues. We worry about the laughing. Dialogues are fine. We're not fine. ဒီနေ့ teacher တို့ Jasmin's English classes for young learners ကနေပြီးတော့ 3, 2, 1. Okay. ချက်အရင်စအောင်ပါ Just go. Yeah. Hi everyone. စတင်ရတယ် So rhymes တွေကဘယ်နေရာမှာအရေးပါလဲဆို Hayley phonics သင်တဲ့အခါမှာသူရဲ့အုံနာမှာပေါ့နော်ဘယ်ဘက်ချမ်းနဲ့ညာဘက်ချမ်းဆိုပြီးတော့ရှိလေရှိ